အားလုံးပဲမင်္ဂလာပါဒီနေ့ပြန်ပြီးတော့မှနောက်ကပတ်တော်နဲ့အနေငယ်ခွန်အားပေးချင်တာဖြစ်တယ်ဒီနေ့ခေါင်းစဉ်ရပေါ့နော်အကြောက်ဆုံးအရာဆိုပြီးတော့ပေးထားတယ်ဆိုတော့ကျမတို့လူသားတွေမှာကြောက်တဲ့အရာအမျိုးမျိုးရှိတယ်ပေါ့နော်တချို့ကအိမ်မြောင်တွေကြောက်တယ်တချို့ကနော်အဲ့လိုတရိတ်ဆန်တိတ်တိတ်မမလေးတွေသူတို့အရန်ကြောက်တယ်ကွာဆိုတော့ကြောက်ချင်းအမျိုးမျိုးရှိတယ်ပေါ့နော်အဲ့လိုကြောက်ချင်းအမျိုးမျိုးရှိတဲ့အထက်မှာသဘောအဖြစ်တချို့ကအိမ်မြောင်တွေကြောက်တယ်အိမ်ပေါ့နော်အဲ့လိုမွေတွေကြောက်တယ်ဆိုလို့ရှိရင်ထွက်ပြေးလို့ရတယ်ကွာသိရမလားကိုကအဲ့ဒီတရိတ်ဆန်တွေကိုကြောက်ပြီးတော့လေသိရမလားသူတို့နဲ့ရင်မဆိုင်ချင်ဘူးဆိုပြေးလို့ရတယ်ဒါပေမဲ့လေကျမတို့ဒီလူအသားအနေနဲ့ပေါ့နော်ဟိုရှောင်လို့မရတဲ့အကြောက်တရားပေါ့နော်ဒီဟာကရှိကိုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဟိုပေါ့တေခြင်းတရားကြတော့ရှောင်လို့မရဘူးလူတိုင်းကြုံရတာဖြစ်တယ်ဆိုတော့ဟိုမွေလိုမျိုးလဲဟာငါကြောက်လိုက်တာဆိုပြေးလိုက်အောင်မယ်ဆိုလို့ပြီးတော့ရှောင်လို့မရဘူးဒီတေခြင်းတရားအချိန်မရွေးသူလာနိုင်တာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့လေဒီလိုတေခြင်းတရားကလူတိုင်းကြုံရမယ့်အရာဖြစ်တဲ့ခါမှာကျတို့ဘလို့ရင်ဆိုင်မလဲပေါ့နော်ဒီကြောက်ချင်းတယောက်ဘလို့ရင်ဆိုင်မလဲဆိုတဲ့ဟာလေးကိုပေါ့နော်ဒီနှုတ်ကပတ်တော်ဖြစ်ကျွန်မခွန်အားပေးသွားချင်တာဖြစ်တယ်ဆိုတော့လေဒီယုံကြည်သူတွေရဲ့အသက်တာထဲမှာဒီလောကမှာကြောက်တဲ့ဒီဟိုပါပေါ့တေချင်းတရားကလေယုံကြည်သူအနေနဲ့ကကြောက်စရာမလိုဘူးဖြစ်တယ်ဘာလို့ကျွန်မတို့လိုပြောလဲဆိုလို့ရှိရင်သူကလေဟိုပါပေါ့ယုံကြည်သူရဲ့တေချင်းတရားကကြတော့သူကဘယ်လိုပြောမလဲဒီလောကသားတေခြင်းနဲ့မတူဘူးဖြစ်တယ်เนาะအဲ့လိုမတူတဲ့ခါကျတော့ဘာလို့လဲဆိုတော့သူ့မှာမျောလင့်ချက်ရှိတယ်ဘာလို့လဲဆိုတော့လေเนาะဒီဆာလန်ဟိုဟာထဲမှာကြည့်မယ်ဆိုလို့ရှိရင်ဆာလန်ခန်းကြီးပေါ့เนาะဒီဘယ်လောက်လဲ48ထဲမှာပေါ့เนาะဆာလန်ခန်းကြီး48ထဲမှာဆိုလို့ရှိရင်ကျမတို့ကိုဖရာသခင်ကတေတိကာလတိုင်အောင်ပို့ဆောင်မယ်တဲ့เนาะဆိုတော့တေတဲ့အထိပို့ဆောင်မဲ့ဖះကဒီဖះတပါးယေရှုတပါးတည်းပဲရှိတာဖြစ်တယ်ဆိုတော့ဘယ်ဖះကမှလေနင်တို့တေရင်ငါလိုက်ပို့ပေးမယ်နော်နင်တို့တေတဲ့ဟာကိုငါတာဝန်ယူမယ်ဆိုဘယ်ဖះမှမပြောဖြစ်တယ်ဒါပေမဲ့ကျမတို့ခုကိုးကွယ်တော့ဖះယေရှုခရစ်ကကြတော့နင်တေတဲ့အထိလဲငါတာဝန်ယူတယ်နင်တေတဲ့အထိငါပို့ဆောင်မယ်ဆိုပြီးတော့ဖះကပြောတဲ့ခါမှာလေမိတ်ဆွေအရေးလောကသားတွေကြောက်နေတဲ့အရာအကြောက်ဆုံးသောအရာကကျွန်တော်ကျမယေရှုခရစ်ကိုယုံကြည်သောသူတွေအတွက်ကမဟုတ်ဘူးဆိုတာကိုပေါ့နော်ဒီနေ့ဒါလေးနဲ့ခွန်အားပေးချင်တာဖြစ်တယ်ဒီနေ့ကျမတို့ပတ်ဝန်းကျင်မှာပေါ့နော်ဒီကျမတို့ဒီက community ကျမတို့တဲတော်မှာကလေးလေးတယောက်ပေါ့နော်သူ10နှစ်ပဲရှိသေးတယ်သူမမျော်လင့်မဲနဲ့သူယောဂလည်းပါယောဂမှလည်းမရှိဘူးနော်ဟိုဖျားလည်းမဖျားဘူးနော်ပြီးတော့ဟိုပါပေါ့နည်းနည်းဝတာပဲရှိကြပေါ့နော်အဲ့ဒါအေးရင်းနဲ့လေဘာမှမဖြစ်ဘဲနဲ့အေးရင်းနဲ့ဒီလိုပဲအိပ်ပျော်သွားတယ်နော်ဆုံးသွားတယ်ပြောချင်တာကဆိုတော့သူ့အမိပါတယ်လည်းဘလို့မှမယုံနိုင်ဘူးနော်ဆိုတော့သူ့အဖေလည်းပေါ့နော်မယုံကြည်သူကနေသူကပြောင်းလဲခါစားဆိုတဲ့ခါကျတော့သူကလည်းကျမကိုတက်သေးခန်းတယ်ပေါ့နော်ဟိုခရစ်တော်နဲ့အိပ်ပျော်တယ်ဆိုတာတဲ့သူ့သားကတကယ်ခရစ်တော်နဲ့အိပ်ပျော်တဲ့အရာမှန်းပေါ့နော်သူတကယ်ကိုသူလက်တွေ့သိလိုက်တယ်ပေါ့နော်သူအနေနဲ့ကသိချင်းတရားဆိုတာကအသက်ကြီးမှသိမယ်လို့သူထင်တယ်တဲ့ဒါပေမဲ့သိချင်းတရားဆိုတာအသက်အကြီးငယ်မရွေးပေါ့နော်အချိန်မရွေးသိချင်းတရားကခေါ်သွားနိုင်တယ်ဆိုတာကိုတဲ့သူခုသူ့သားသိမှသူပေါ့နော်သူပါပေါ့သင်ခန်းစာရတယ်ဆိုပြီးတော့လေကျွန်မအဲ့လိုပြောတော့သူတို့ဒီနှုတ်ကပတ်တော်ကျွန်မသူတို့အိမ်မှာလည်းဝင်ငှတဲ့နှုတ်ကပတ်တော်ဖြစ်တယ်ဒါပေမဲ့မိတ်ဆွေတို့ကိုလည်းပေါ့နော်ထပ်ပြီးတော့မှကျွန်မကဝင်ငှချင်တာဖြစ်တယ်ဆိုတော့လေတေခြင်းတရားမှာနော်သူကတေတဲ့ပုံစံချင်းမတူဘူးယုံကြည်သူတေတဲ့ပုံစံနဲ့မယုံကြည်သူတေတဲ့ပုံစံလုံးဝမတူဘူးဖြစ်တယ်နော်ဆိုတော့ဘာလို့ကျွန်မတို့လိုပြောလဲဆိုတဲ့ခါကျတော့ယုံဘုရားကိုမယုံကြည်ဘဲနဲ့လေဟိုဒုစရိုက်ကိုပြုတ်နေတဲ့သူတွေကတေခြင်းเนาะဒါပြီးတော့ဖះကိုယုံကြည်ပြီးတော့မှဖះနှုတ်ကပတ်တော်နဲ့သွားတဲ့သူတွေရဲ့တေခြင်းမလုံးဝမတူဖြစ်တယ်၊ကွဲပြားတယ်ဖြစ်တယ်เนาะဆိုတော့ကျမတို့နှုတ်ကပတ်တော်ထဲမှာကြည့်မယ်ဆိုရင်မယုံကြည်သူတွေရဲ့တေခြင်းကိုကျမတို့အရင်ခဏပြန်ကြည့်ရအောင်เนาะဆိုတော့ကျမတို့ဒီဓမ္မရာဇဝင်ခန်းကြီးထဲမှာဆိုလို့ရှိရင်เนาะဒီအာဟက်ရဲ့မိန်းမเนาะအာဟက်ဆိုတာကရှင်ဣသရေလရှင်ဘုရင်ဖြစ်တယ်เนาะသူ့မိန်းမကမယုံကြည်သူမိန်းမကမယုံကြည်သူเนาะတခြားဟိုပါပေါ့เนาะတခြားတိုင်းပြည်ကမယုံကြည်သူရဲ့ဘုရင်ရဲ့သမီးကိုသူကယူတာဖြစ်တယ်သူ့မိန်းမရဲ့နာမည်ကယေဇဗေလဖြစ်တယ်เนาะမိတ်ဆွေတို့နှုတ်ကပတ်တော်ဖတ်တဲ့လူတွေသိမယ်เนาะဒီယေဇဗေလကနော်ဖះကိုမယုံကြည်တဲ့သူဖြစ်တယ်ရုပ်တုစင်တုတွေကိုကွယ်တဲ့သူဖြစ်တယ်အကုန်လုံးသူကဟိုပေါ့နော်ဒီဟိုပေါ့ဘယ်လိုပြောမလဲမယုံကြည်သူနဲ့ပတ်သက်တာတဲ့အကုန်လုံးသူအမှန်တမ်းအကုန်လုံးတဲ့သူဖြစ်တယ်နော်နောက်တစ်ခါကျတော့ဒီတယောက်ကဘလောက်ထီအောင်သူကဒီရှင်ဘရင်ကိုမကောင်းတဲ့အကြံစီတွေပေးလဲဆိုလို့ရှိရင်ပေါ့နော်သူ့ယောက်ျားကို
သူ့ယောက်ျားဘယင်မဲ့ဒါပေမဲ့သူ့ယောက်ျားကိုနော်သူ့မိန်းမကနေပြီးတော့အကြံနေပေးပြီးတော့သူ့ယောက်ျားကသူ့မိန်းမပြောတဲ့အကြံတိုင်းလုပ်နေရတဲ့သဘောရှိတယ်ပေါ့နော်ဆိုတော့တနေ့မှာကျတော့သူ့ယောက်ျားကနော်တခြားသူတို့ရဲ့နန်းတော်ကနားမှာရှိတဲ့စပြည့်ဥယျာဉ်ကိုသူကကြည့်တဲ့ခါမှာအရန်ကြိုက်တယ်အဲ့နာဘုတ်ရဲ့စပြည့်ဥယျာဉ်ပေါ့နော်ဆိုတော့သူအဲ့ဒါကိုအရန်ကြိုက်တဲ့ခါမှာနော်သူကအရန်သူကသွားပြီးတော့မှငါ့ကိုရောင်းပါလားဆိုပြီးတော့သွားပြောတယ်ဟိုနာဘုတ်ကလည်းရှင်ဘရင်ဖြစ်ပါစေမကြောက်ဘူးနော်မကြောက်ဘူးသူကကျွန်တော်မိဘတွေပေးတဲ့အမွေတွေဘိုးဘွားပေးတဲ့အမွေတွေပါကျွန်တော်မရောင်းနိုင်ဘူးဆိုတဲ့ခါကျတော့ရှင်ဘရင်အရန်စိတ်ညစ်ပြီးတော့နော်သူကပြန်လာတော့ထမင်းလည်းမစားဘူးတဲ့ရှင်ဘရင်မျက်နှာညှိုးပြီးတော့တကယ်တော့သူကရှင်ဘရင်လေဒီသူများမှမရှိမဲ့ဒီဘိုးဘွားတွေပိုင်တဲ့ဥစ္စာကိုသွားပြီးတော့တတ်မှတ်စရာမလိုဘူးလေဒါပေမဲ့သူ့မှာနှုတ်ကပတ်တော်မရှိတဲ့ခါမှာဖះနဲ့သွားလာခြင်းမရှိတဲ့ခါမှာနော်သူကအဲ့ဒါမနာလိုစိတ်တွေဖြစ်ပြီးတော့မှသူကသွားပြီးတော့မှအယောင်ဖို့အတွက်သွားပြောတာဖြစ်တဲ့ခါမှာမယောင်းတဲ့ခါမှာသူအရန်စိတ်ဆိုးပြီလေနော်စိတ်ဆိုးပြီးတော့နော်သူဝမ်းတဲပြီးတော့ထမင်းလည်းမစားနိုင်တော့ဘူးဆိုတော့သူမိန်းမဘာလို့တော့လောက်တောင်ညှိုးငယ်လဲဆိုပြီးတော့သူပြောတဲ့ခါမှာအဲ့တဲ့နာဘုတ်ရဲ့ပေါ့နော်သူရှစ်ပေဥယုံကိုသူလိုချင်တယ်သူမယောင်းဘူးဆိုတဲ့အကြောင်းကသူမိန်းမပြောတော့လေသူမိန်းမဒါအများကွာတဲ့ပေါ့နော်သူလုတ်ပေးမယ်သူစီစဉ်ပေးမယ်စားပါသူ့ကိုတစိမ့်လက်မှတ်ပဲထုပေးလိုက်ဆိုပြီးတော့သူမိန်းမကနော်ရှင်ဘရင်လက်မှတ်ကိုယူပြီးတော့မှအဲ့တဲ့နာဘုတ်ကိုနော်ဟိုပေါ့လူစိုး2ယောက်ကိုလေမမှန်တော့တက်တေခံခိုင်းပြီးတော့ဒီတယောက်ကရှင်ဘရင်နဲ့ဖျားသခင်ကိုပြစ်မှားပါတယ်ဆိုပြီးတော့မမှန်တော့တက်တေကိုခံခိုင်းပြီးတော့မှနော်အဲ့ဒီတယောက်ကိုသူတို့ကတတ်လိုက်တာဖြစ်တယ်နော်တက်လိုက်ပြီးတဲ့ခါမှာကဲရှင်သူ့ယောက်ျားကိုပြောတယ်ကဲရှင်ဘရင်ပေါ့နော်သွားပြီးတော့တိန်းတော့အဲ့တဲ့နာဘုတ်ဆိုတဲ့တယောက်ကတေသွားပြီဆိုပြီးတော့မှသူကအဲ့လိုမျိုးနဲ့နော်သူများဒီနာဘုတ်ရဲ့စပြေဥယျာဉ်ကိုတယောက်ျားကိုဆက်တက်လိုက်တာဖြစ်တယ်ဆိုတော့လေတကယ်တော့နာဘုတ်မှာသူကအပြစ်မရှိဘူးသူစပြည့်ဥယျာဉ်မယောင်းချင်တာကလည်းသူ့ရဲ့ဘိုးဘွားပိုင်တဲ့ဥစ္စာမို့လို့သူကမယောင်းချင်တာเนาะသူကတရားတယ်ဆိုတော့ဒါမဲ့ဒီလိုတရားလဲလူတယောက်ဖြောက်မှတ်တော့သူတယောက်ကိုเนาะဒီရှင်ဘရင်ရဲ့မိန်းမအာဟတ်ရဲ့မိန်းမရေစပေလဆိုတဲ့ဖះကိုမယုံကြည်တဲ့သူတယောက်ကเนาะသွားပြီးတော့မှတတ်လိုက်တော့အပြစ်ကဖះရှိမှအရန်ကြီးလေးတာဖြစ်တယ်ဆိုတော့လေနော်ဒါပြီးဒါတော့မကသေးဘူးသူကတခြား prophet တွေနော်အီလိယကိုလည်းသွားပြီးတော့သူကတတ်ဖို့လုပ်တယ်နော်အီလိယကိုလည်းသူတတ်မယ်တဲ့နော်ဖခင်ရဲ့ prophet ကိုသူတတ်ဖို့လုပ်တယ်နော်ဆိုတော့သူကဖခင်ကိုကိုးကွယ်တဲ့လူတွေအကုန်လုံးကိုလေသူကလိုက်တတ်ဖို့လုပ်နေတဲ့သူဖြစ်လာတယ်နော်ဆိုတော့ဖခင် prophet တွေကိုသူတတ်ဖို့လုပ်လာတယ်နော်ဖခင်မကြိုက်တဲ့ဟာတွေလုပ်လာတယ်နာဘုတ်ကိုလည်းပြစ်မရှိတဲ့လူကိုလို့တတ်တဲ့အခါမှာဖခင်ကသူ့ကိုဘယ်လိုပြောလဲဆိုတော့သူ့ရဲ့တေခြင်းကနော်ဟိုရိုးတေခြင်းမျိုးမဟုတ်စေရဘူးဘာလို့လဲဆိုတော့သူတေရင်အောင်မှသူ့ရဲ့အလောင်းကောက်ဆရာမရှိအောင်ပေါ့နော်သူတေရလိုက်မယ်ဆိုပြီးတော့ဖခင် prophet အဖြစ်သူပြောတာဖြစ်တယ်ပြောတဲ့ခါကျတော့လေတကယ်အဲ့ဒီ Israel နိုင်ငံကိုပြန်လည်တည်ထောင်ဖို့အတွက်ယေဟုရှိုတဲ့လူတယောက်ကိုဖခင်ကဗိတ်သိက်ပေးခိုင်းတဲ့ခါမှာအီလိရှေအဖြစ်ပေါ့နော်ဆိုတော့အဲ့ဒီယေဟုကသွားပြီးတော့မှအဲ့ဒီရှင်ဘရင်ကိုသွားအရှင်ဘရင်မိန်းမကိုတတ်ဖို့သွားလုပ်တယ်နော်တတ်ဖို့သွားလုပ်တဲ့ခါမှာအဲ့ဒီရှင်ဘရင်ရဲ့မိန်းမကဘလောက်တောင်မှသူကခေါင်းမာလဲဆိုတဲ့ခါကြတော့နော်သူကလေအဲ့ဒီတယောက်လာတဲ့ခါမှာဟာတဲ့နေ့ရဲ့သခင်ရင်နဲ့တဲ့နော်ဟိုဟာကိုပြစ်မှားတဲ့ရှင်ဘရင်ကိုပြစ်မှားတဲ့လူကလာရဲပါလားဆိုပြီးတော့ခနဲ့ပြီးတော့ပြုံးမဲ့တဲ့သူအလှတွေပြင်ပြီးတော့နော်ပရင်းပေါက်ကနေပြီးတော့သူကယေဟုကိုကြိုဆိုတယ်တဲ့သူရဲ့ကြိုဆိုပုံကခနဲ့တဲ့အတန်နဲ့သူကြိုဆိုတာနော်ဆိုတော့အဲ့ဒီချိန်မှာယေဟုကဘာပြောလဲဆိုတော့ကဲတဲ့ငါဖက်မှာဘသူနေမလဲတဲ့နော်ငါဖက်မှာနေတဲ့လူဖျားဖက်မှာနေတဲ့လူတွေတဲ့နော်အဲ့ဒီမိန်းမကိုအဲ့ဒီပရင်းပေါက်ကတွန်းချလိုက်ဆိုပြီးတော့သူကပြောတဲ့ခါမှာသူအဲ့ဒီဘရင်ရဲ့မိန်းမမိဖုရားမှာသူကမိန်းမစိုးတွေရှိရလေနော်မိန်းမစိုးကနေပြီးတော့မိန်းမစိုး2ယောက်3ယောက်ကနေပြီးတော့အဲ့ဒီရှင်ဘရင်ရဲ့မိန်းမကိုသူတို့တွန်းချပြတ်တဲ့ခါမှာနော်သူ့ရဲ့အလောင်းကအောက်ကိုပြုတ်ကျပြီးတော့မှသွေးတွေကနိုင်ရနေတောင်မှဆင်သွားတယ်တဲ့နော်အဲ့လောက်ထိသူဟိုအစိမ့်တွေနဲ့တေရတယ်ကွာနော်သူအမျိုးတွန်းချခံရပြီးတော့သူတေသွားတာဖြစ်တယ်ဆိုတော့နော်သူတေတဲ့ခါမှာယေဟုကသူ့ရဲ့အလောင်းကိုတက်နှင်းပြီးတော့မှသူသွားတယ်တဲ့အခန်းထဲကိုသွားပြီးတော့နော်သမင်းစားတယ်တဲ့ဆိုတော့ဘာပဲဖြစ်ကွာတဲ့ဒီတယောက်ကလေတဲ့သူကရှင်ဘရင်ရဲ့မိန်းမဆိုတော့ဘာပဲဖြစ်ကောင်းကောင်းမွန်တကြိုတက်ပါတယ်ငါတို့ဆိုပြီးတော့သူကတကြိုဖို့လှုပ်တဲ့ခါမှာနော်ဒါပေမဲ့လေသွားလို့တကြိုဖို့လှုပ်တဲ့ခါမှာသူ့အလောင်းကိုပြင်ဖို့လှုပ်တဲ့ခါမှာသူ့လောင်းမရှိတော့ဘူးသူ့လောင်းကဘာလို့မရှိလဲဆိုတော့ရှင်ရဲ့နော်ဖះနှုတ်ကပတ်တော်အတိုင်းဖះကိုမယုံကြည်တော့သူဖះရဲ့ကြိုက်ချင်းဖះနှစ်သက်သောအရာကိုမလှုပ်တော့သူရဲ့တေခြင်းကမကြည့်လိုက်နော်ခွေးတွေကလာပြီးတော့သူ့အလောင်းကိုစားတယ်တဲ့နော်သူ့လက်ချောင်းနဲ့ခြေချောင်းနဲ့ဥကောင်းခွင်မဲ့ကြံတယ်တဲ့နော်ဆိုတော့သူ့အလောင်းတကြိုစရာမရှိအောင်ကိုနော်သူ့အလောင်းတွေကပျောက်ပြတ်သွားတာခွေးတွေကစားသွားတာဖြစ်တယ်နော်ဆိုတဲ့ခါကျတော့
ဒီနေရာမှာကြည့်လိုက်မယုံကြည်သူတယောက်ရဲ့တေချင်းကနော်အသေးစိုးနဲ့တေရတဲ့အပြင်မှာနော်သူ့ရဲ့အလောင်းကောင်တော်မှာကောက်เสียမရှိအောင်ကိုတကြိုเสียမရှိအောင်ကိုသူပြစ်ဆက်လက်ခတ်နဲ့တေသွားတာဖြစ်တယ်ဆိုတဲ့အရာကိုကျမတို့ဒီဟာဟဲ့ရမိမယေဇဗေလအဖြစ်ကျမတို့တွေ့ရတာဖြစ်တယ်နော်နောက်တေသွားပြီးတော့နောက်ဘဝအတွက်ကောသူ့မှာမျောလင့်ချက်ရှိသေးလားမရှိဘူးသူငရဲသွားမှာအဲ့တယောက်ကဘာလို့လဲအသက်ရှင်တဲ့ဖခင်ကိုမကိုးကွယ်တဲ့အပြင်မရှိတဲ့လူတွေကိုတတ်တော်အပြစ်တွေပရောဖက်တွေခင်းဆဲတဲ့အပြစ်တွေတတ်တော်အပြစ်တွေသူ့မှာအများကြီးရှိတာဖြစ်တယ်နော်ဆိုတဲ့အခါကျတော့သူ့အတွက်ကနော်အသေးစိုးနဲ့တေရတဲ့အပြင်မှာသူကတေသွားပြီးနောက်ဘဝမှာငရဲရောက်သွားမှာဖြစ်တယ်နော်ဆိုတော့ဒါပေမဲ့ဖခင်ကသူကိုပေါ့နော်ဖခင်ကိုကိုးကွယ်ပြီးတော့ဖခင်နှုတ်ကပတ်တော်တိုင်းလိုက်လျှောက်တဲ့သူတွေရဲ့တေချင်းကြတော့အဲ့လိုမဟုတ်ဘူးသူကနော်ဆိုတော့အဲ့ဒီမှာနှစ်မျိုးရှိတယ်ဖခင်ကိုကိုးကွယ်တဲ့လူတွေရဲ့တေချင်းမှာပေါ့နော်ကောင်းတာချင်းအတူတူတောင်မှပေါ့နော်နှစ်မျိုးပေါ့ဖခင်ကသူကတဘောအပြင်အာဗြဟံဆိုလို့ရှိရင်သူကဖခင်ကသူ့ပြောတယ်နင်းလေးတဲ့နင်းရဲ့သားစဉ်မျိုးဆက်ကတဲ့နောက်ပိုင်းကျရင်တဲ့ဒီအီဂျစ်ပြည်မှာကျွန်ခံရမယ်အနှစ်400ကျော်ပေါ့နော်ကျွန်ခံရမယ်တဲ့ဒါပေမဲ့လေးတဲ့အာဗြဟံနဲ့အဲ့ဒီကျွန်ခံတဲ့ညင်းစဲပေါ့ညင်းပါနှိပ်စက်မှုတွေနော်ကျွန်ခံတဲ့အရာတွေနင်းမျက်စိရမမြင်စေရဘူးတဲ့နော်ဆိုတော့ပြောချင်တာကနင်းငင်းချမ်းနဲ့ဘိုးဘွားတွေအိပ်ပြောတဲ့အတိုင်းပဲနေအိပ်ပြောရမယ်ဆိုပြီးတော့ဘုရားသခင်အာဗြဟံကိုပြောတာဖြစ်တယ်ဆိုတော့ဟိုငင်းတက်နဲ့အိပ်သွားခိုင်းတဲ့အရာဘုရားကနော်တေချင်းအတူတူမှာတောင်မှလေဟိုဒုက္ခတွေကိုမမြင်စေသူတို့မျက်စိရနေပြီးတော့ဒုက္ခတွေနော်ပြဿနာတွေကိုမကြုံစေရဘဲနဲ့မမြင်စေရဘဲနဲ့ငင်ချမ်းလေးနဲ့ဖခင်ကတိတ်သွားခိုင်းတဲ့အရာလဲရှိတယ်ဆိုတဲ့အရာကိုယုံကြည်သူရဲ့အသက်တာမှာပေါ့နော်ဒါကိုမြင်ရတာဖြစ်တယ်ဒါကြောင့်မို့လို့ဟိုဘယ်လိုပြောမလဲကျမတို့ကောင်းကြီးဆိုတဲ့နေရာမှာဟိုရွှေငွေတွေရတဲ့အရာတွေပညာတွေရတဲ့အရာပဲကောင်းကြီးတစ်ခုတည်းမဟုတ်ဘူးနော်ကောင်းကြီးဆိုတဲ့အရာကနော်အဲ့လိုပဲဖခင်တေးသွားတဲ့နေရာမှာတော့မှတေးတာချင်းအတူတူတောင်မှဖျားကပို့ဆောင်တဲ့တည်သွားခြင်းမျိုးငိမ်သက်စွာနဲ့တည်သွားခြင်းမျိုးကိုလက်ကောင်းကြီးတစ်မျိုးဖြစ်တယ်ဆိုတဲ့အကြောင်းမိတ်ဆွေတို့ကိုပေါ့နော်ခေါ်အားပေးချင်တာဖြစ်တယ်ဒါကြောင့်မို့ကျမတို့ကမယုံကြည်သူတွေလိုမျိုးနဲ့ဒီအရာတည်ခြင်းတရားကိုကျမတို့ကြောက်ဖို့မလိုဘူးဖြစ်တယ်နော်ဆိုတော့ဘာလို့လဲဖျားသခင်ကတေဒီကာလတဲ့အောင်နေတော့ငါပို့ဆောင်မယ်လို့ပြောတယ်ဂတိထားတဲ့ဖျားဖြစ်တယ်နော်ဒါကြောင့်အယုံကြည်သူအနေနဲ့ကျမတို့ကလောကသားတွေလိုမျိုးဒီတေချင်းတရားကိုကြောက်စရာမလိုဘူးဆိုတဲ့အကြောင်းကိုကျမပြောချင်တာဖြစ်တယ်เนาะဆိုတော့ငငတက်ငင်းချမ်းနဲ့တည်သွားတဲ့လူတွေဟုတ်ပြီဒါဆိုလို့ရှိရင်တချို့ကမေးလာလိုက်မယ်ဒါဆိုတမန်တော်တို့တွေလည်းသူတို့ကြတော့အစိမ့်တွေနဲ့တည်တယ်လေသူတို့တတ်ကြတယ်လေဆိုပြီးပြောလာလိုက်မယ်ဟုတ်တယ်เนาะအဲ့တဲ့တည်ချင်းကလည်းတစ်မျိုးเนาะကျမဘာပြောချင်လဲဆိုတဲ့ခါကျတော့ဒီတမန်တော်တွေတည်တဲ့အရာကเนาะသူတို့ကတချို့ကဟိုပေါ့เนาะလွှမ်းနဲ့အပိုင်းဖြတ်ပြီးတော့အပိုင်းဖြတ်ခံရပြီးတော့တည်သွားတယ်ဒီတမန်တော်ဟိုပေါ့17ယောက်ထဲမှာဆိုလို့ရှိရင်ပေါ့နော်ဆိုတော့အဲ့ဒီပေတရုဆိုလို့ရှိရင်ကွာလဝကတိုင်းဇောက်ထိုးပေါ့နော်အဲ့လိုမျိုးနဲ့သူအသေးခံရတာဖြစ်တယ်ဆိုတော့သူတို့တွေတည်တဲ့နေရာမှာဘယ်လိုပြောမလဲငင်းတက်နဲ့မတည်ရဘူးဖြစ်တယ်ဒါပေမဲ့လေဟိုသူများတွေတက်လို့တည်ရပေမဲ့ယုံကြည်သူဖြစ်ပြီးတော့မှဖခင်အတွက်အသက်ကိုစရေပြီးတည်တဲ့လူအတွက်သူတို့မှာကောင်းချီးမင်္ဂလာဆုတရဖို့ဆိုတာရှိတယ်နော်ဆိုတော့ဟိုဘယ်လိုပြောမလဲငင်းချမ်းနဲ့ပဲတည်ဖခင်အတွက်ဖခင်ကိုယုံကြည်ပြီးတော့မှနော်သူများငင်းဆဲပြီးတော့မှပဲတည်သူကသူ့ရဲ့တရဖို့ဆုတရဖို့ရှိပြီးသားဘုရားအပြင်ဆင်ပေးပြီးသားဖြစ်တယ်နော်ဒါကြောင့်မို့လို့လေဟိုဘယ်လိုပြောမလဲသူတို့အသေးဆုံးနဲ့တည်တဲ့အရာအလူတွေအတွက်ကလည်းပိုရဲ့သားရဲ့ကောင်းသောအရာရှိတယ်နော်ဆိုတော့ဗျာဒိတ်ကျမ်းမှာကျွန်တော်တို့ကြည့်မယ်ဆိုရင်ဘုရားနာဟိုပေါ့နော်ဘုရားအတွက်ဟိုပေါ့လေဘိန်းဖြတ်ခံပြီးတည်တဲ့လူတွေနော်ဘုရားအတွက်အသက်ပေးပြီးတော့တည်တဲ့လူအတွက်ကိုလေသူတို့ကနော်ဆွန်ပလိုနဲ့ခက်တဲ့ကံပြီးအဝတ်ဖြူတွေဝတ်ပြီးတော့သူတို့တွေကအဆုတရပူယူဖို့အတွက်ကိုပြင်ဆင်ကြတယ်ဆိုတဲ့အရာကိုဗျာဒိတ်ကျမ်းထဲမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါကြောင့်မို့လို့လေဟိုငင်းချမ်းနဲ့မတည်သွားတဲ့လူတွေနော်ယုံကြည်သူတွေဖြစ်ပြီးတော့ငင်းချမ်းနဲ့မသေးသွားလဲသူများတဲ့တက်လို့သေးသွားလဲသူတို့မှာတာ၍ကောင်းတဲ့စုကျေးဇူးဆိုတာသူတို့မှာရှိတယ်ဆိုတဲ့အရာကိုမြင်ရတာဖြစ်တယ်ဒါကြောင့်မို့လို့ကျမတို့ယုံကြည်သူအနေနဲ့ပေါ့နော်ဟိုကောင်းကြီးမင်္ဂလာဖြစ်တဲ့ဒီတေချင်းတရားမှာတော့မှဖခင်ကကောင်းမွန်ပို့ဆောင်ပေးတဲ့အရာကကျမတို့မှာဒီမျိုးလင်းချက်ရှိတဲ့အရာလေးကိုပေါ့နော်မိတ်ဆွေတို့ကိုကျမခွန်အားပေးချင်တာဖြစ်တဲ့တချို့တရားမှာအရန်ကြောက်တာဖြစ်တယ်ကျမတို့ယုံကြည်သူအနေနဲ့ကဒီတေချင်းတရားမှာနော်ကျမတို့ကမျောလင့်ချက်ရှိတယ်ဘဝမဆုံးသေးဘူးနောက်ထပ်မျောလင့်ချက်ရှိသေးတယ်ဆိုတဲ့အရာကိုကျမတို့သိတယ်ဆိုလို့ရှိရင်ဒီအရာကိုသူများတွေလိုလောကသားတွေလိုကြောက်စရာမလိုဆိုတဲ့အရာကိုပေါ့နော်မိတ်ဆွေတို့ကိုခွန်အားပေးချင်တာဖြစ်တဲ့နောက်ရှင်ပေါလုကပြောလဲဆိုလို့ရှိရင်လေငါအသက်ရှင်တဲ့အရာမှာတဲ့ဒါမှမဟုတ်သူခရစ်တော်ဖြစ်တယ်တဲ့သေလျင်မူကတာ၍အကျိုးရှိတယ်တဲ့နော်ဆိုတော့ပြောချင်တာကရှင်ပေါလုကလေနော် तू ကသေရင်ပို့ပြီးတော့မှအကျိုးရှိတယ်ဆိုတော့ तू သိတာဖြစ်တယ်ဘာလို့လဲဖျားရင်ကုန်တော်ထဲမှာ तू သွားမယ်ဆိုတော့ तू သိတဲ့ခါမှာ तू သိချင်းတရားကိုမကြောက်ဘူးဖြစ်တယ်နော်ဒါကြောင့်မလို့ဟိုဘယ်လိုပြောမလဲကျမတို့ကလေလောကီသားတွေလို့ဟာသိချင်းတရားကိုလေဟိုဖိမိန်တောင်ကြောက်နေရမယ်လူမဟုတ်ဘူးဆိုတာကိုမိတ်ဆွေပေါ့နော်စိတ်နှလုံးသားတိုင်းမှာဒီရာကိုဆွဲထားပါနောက်တစ်ခုသိချင်းကအရန်ရေးကြည့်တယ်ဒီသိချင်း
ချင်းကအသက်ရှင်နေတဲ့လူတွေဒီလောကမှာအသက်ရှင်နေသေးတဲ့လူတွေများအတွက်ပေါ့နော်ကျမတို့တွေဘာတည်ရမလဲဆိုတော့အဲ့ဒါကြောင့်ဒီခန္ဓာကိုယ်တည်တာမျိုးမဟုတ်ဖ နဲ့သူကဇာတိသေးခြင်းနော်ဇာတိသေးခြင်းအရာအရေးကြီးတာဖြစ်တာဒီဇာတိသေးခြင်းကတော့ကျမတို့ယုံကြည်သူတိုင်းစစ်လိုအပ်တဲ့အရာဖြစ်တယ်ဒါကြောင့်မို့မိတ်ဆွေတို့ကျမတို့သေခြင်းတရားမှာတော့မှဒီဇာတိဒီအသက်ရှင်နေတဲ့လူတွေပေါ့နော်ဒီခန္ဓာကိုယ်မသေးပဲနဲ့အသက်ရှင်နေတဲ့ဒီလောကမှာကြံနေတဲ့သူများကျမတို့ဇာတိတွေသေခိုင်းရအောင်ဆိုတဲ့အရာပေါ့နော်ခွန်အားပေးချင်တာဖြစ်တယ်နော်ရှင်ပေါလုလိုပဲငါခရစ်တော်နဲ့တူအသေးခံပြီးတဲ့နော်ဒါပေမဲ့အသက်ရှင်နေဒါဘာလို့အသက်ရှင်လဲခရစ်တော်ငါနဲ့အသက်ရှင်နေဆိုတဲ့အရာတိုင်းပဲကျမတို့ဇာတိစိတ်ကိုသိစေပြီးတော့ဖခင်ကိုပဲအသက်ရှင်ခိုင်းတဲ့သူတွေဖြစ်အောင်ပေါ့နော်ဒီဟာလေးနဲ့ကျမခွန်အားပေးချင်တာဖြစ်တယ်နော်ဒါကြောင့်မလို့ကျမတို့ဒီဘယ်လိုပြောမလဲဒီဇာတိတွေတည်တယ်ဆိုလို့ရှိရင်ဝိညာဉ်ပိုင်းအရာတွေထွက်လာပြီပေါ့နော်ဆိုတော့ကျမတို့ဇာတိကနော်ဒီမောဟဒေါသတွေဒီလောကနဲ့ပတ်သက်တဲ့အရာတွေနော်ဘယ်လိုပြောမလဲဒုစရိုက်တွေကိုနော်မလုံလာတော့ဖြစ်တယ်အဲ့လိုဒုစရိုက်တွေလုံလာမဲ့အရာမှာကျမတို့ကဇာတိကတည်သွားတဲ့ခါကျတော့နော်မလုံချင်တော့ဘူးဖြစ်တယ်နော်တည်တဲ့လူကဘာမှထမလုံနိုင်တော့ဘူးလေအဲ့လိုမျိုးပေါ့နော်ဒါကြောင့်မလို့ကျမတို့ဒီခန္ဓာကိုယ်တည်ခြင်းမဟုတ်တော့တခြားတည်ခြင်းကဇာတိတည်ခြင်းဖြစ်တယ်ဒါကြောင့်အသက်ရှင်နေကြနေတဲ့သူတွေများယုံကြည်သူများကျမတို့ဒီနေ့တည်ဖို့လိုအပ်တော့အရာကနော်ဇာတိတည်ခြင်းဖြစ်တယ်ဆိုတဲ့အရာလေးကိုလည်းပေါ့နော်ဒီဒါလေးကိုခွန်အားပေးချင်တာဖြစ်တယ်ဒါကြောင့်မို့ကျမတို့မှာနော်အကျိုးတွေအများကြီးရှိတာဖြစ်တယ်နော်ဒီယုံကြည်သူတွေအနေနဲ့ဇာတိနဲ့တည်ရင်လည်းပို့ပြီးတော့ဝိညာဉ်ပိုင်းမှာကောင်းကြီးဖြစ်တယ်လို့နော်ခန္ဓာကိုယ်နဲ့တည်သွားလဲဖခင်ကတည်တည်တဲ့အောင်ပို့ဆောင်မယ်လို့ဖခင်ကဂတိပေးတဲ့ဖခင်ကိုကျမတို့ရထားတာဖြစ်တဲ့အတွက်ကြောင့်မို့ကျမတို့တည်တဲ့နောင်ဘဝမှာကျမတို့မျှော်လင့်ချက်ရှိသေးတာဖြစ်တယ်နော်ဟိုနော်ကျမတို့ကုသိုလ်တွေကောင်းမှုတွေမလုပ်သွားလို့နော်နောင်ဘဝကျငါတရိษံဖြစ်မလားဆိုပြီးစိုးရိမ်စရာမလိုဖြစ်တယ်ဟာလေလုယာဆိုတော့ကျမတို့ကိုတည်တည်တဲ့အကာလတဲ့အောင်ကျမတို့ကိုပို့ဆောင်ပေးမယ်ဖခင်ကျမတို့ရှိထားတဲ့အတွက်ကြောင့်မလို့ဒီတည်ချင်းကြောက်ကျမတို့ကလောကသားတွေလို့ကြောက်ပြီးတော့မှအဲ့လိုဖြတ်တန်းစရာမလိုဖြစ်တယ်နော်ဝမ်းမြောက်စွာနဲ့ကျမတို့ဖြတ်တန်းနိုင်တဲ့သူတွေဖြစ်တယ်ဆိုတဲ့အရာကိုကျမဒီဟာလေးနဲ့ပေါ့နော်ခွန်အားပေးချင်တာဖြစ်တယ်ဒါကြောင့်ဘယ်ဖះကမှနော်ငါနေတည်တဲ့အထိငါတာဝန်မယူမဲလို့ဘယ်ဖះကမှမပြောဒီဖះသခင်ရှုခရစ်ကပဲကျမတို့ကိုပြောတာဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့ကိုတေတိကာလတန်အောင်နောက်ဘဝထိအောင်တာဝန်ယူပေးမဲ့ဖះကိုကိုးကွယ်တဲ့သူဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ပေါ့နော်ဒီတေချင်းတရားကိုလုံးဝကြောက်စရာမလိုဘူးဆိုတဲ့အကြောင်းကိုကျမခွန်အားပေးချင်တာဖြစ်တယ်အသက်ရှင်ကြနေတဲ့သူတွေကျမတို့ဇာတိပဲတည်ပြီးတော့မှနော်ဝိညာဉ်ရေးရမှာတာရဲ့ခရစ်တော်ကိုကျမတို့အထဲကနေပြီးတော့မှထွက်ခိုင်းပြီးတော့မှဖះကိုနော်ကောင်းမြတ်ခြင်းကိုကြားပြောတဲ့သူတွေဖြစ်အောင်လို့ကျမခွန်အားပေးချင်တာဖြစ်တယ်နော်ဆိုတော့ကျမလည်းအထဲကနေဖះတာရဲ့အလုပ်ပါစေဖះသည်နော်နောင်ဘဝအထိပေါ့နော်ကျမတို့ကိုကယ်တင်တဲ့ဖះဖြစ်တယ်ဆိုတဲ့အရာကိုပေါ့နော်အရန်ဟိုပါပေါ့ပြောချင်တာကျမခံစားတယ်လို့နော်မိတ်ဆွေတို့လည်းခံစားစေချင်တာဖြစ်တယ်နော်တခါကျလည်းကျမတခါကျဟိုပေါ့နော်ကိုပါဇက်ကပြောတာပဲအားမရတော့ဘူးပေါ့နော်ဒီမှာကြည့်လိုက်ဒီကားပေါ့နော်ဒါကျမကားဖြစ်တယ်ကားကိုကြောင်ညာတာမဟုတ်ဘူးဒီကားစာတန်းကိုကျမကြည့်စေချင်တယ်ပေါ့နော်Jesus save from hell ဆိုပြီးတော့ကျမဒီစာတန်းကိုတတ်ထားတာဖြစ်တယ်ဆိုတော့ကျမပါဇက်ကပဲပြောတာမဟုတ်စေရဘူးကျမကားကလည်းယေရှုခရစ်တီငရဲကနေကဲတင်နေဆိုတာကိုကျမကားလည်းပြောရမယ်ဆိုပြီးတော့ကျမဒီကားမှာဒီဟာလေးကိုစတစ်ကာလေးကိုကတ်ထားတာဖြစ်တယ်ဆိုတော့ဗောနော်ယေရှုခရစ်ကကျမတို့ကိုနံပါတ်1အထိနော်ငရဲကနေပြီးတော့မှကဲတင်နိုင်တဲ့အရှင်ဖြစ်တယ်ဆိုတဲ့ဒီသတင်းကောင်းကိုဒီကားအဖြစ်လဲကျမကပြောနေတာဖြစ်တယ်ဒါကြောင့်မိတ်ဆွေကျမတို့ဒီနေ့ဗောနော်အရန်ဝမ်းမြောက်စရာသတင်းကနော်ကျမတို့ကုသိုလ်အဖြစ်ကောင်းမှုကုသိုလ်တွေမလုံနိုင်တဲ့အရာတွေတခင်ယေရှုခရစ်လုပ်ပေးသောအရာကိုစိတ်ချလက်ချနဲ့ကျမတို့ပေါ်နော်နောင်ဘဝအထိကျမတို့ကရဲဝတ်စွာနဲ့ဖျားရှိမှာတိုးဝင်ခွင့်ရတယ်ဆိုတဲ့သတင်းကောင်းမိတ်ဆွေတို့လေးနဲ့ကျမပေါ်နော်အခုငါယူစေခြင်းနဲ့ဒါကြောင့်မို့ကျမတို့လောကသားတွေရဲ့အကြောက်ဆုံးသောအရာအကြောက်ဆုံးသောအကြောက်တရားကကျမတို့ယုံကြည်သူတွေမဟုတ်ဘူးဆိုတဲ့သတင်းကောင်းပေါ့နော်ဒီမနေ့မှာကျမခေါ်အားပေးချင်တာဖြစ်တယ်ဒါကြောင့်မို့လို့လေကျမတို့ဘယ်လိုပြောမလဲမယုံကြည်သူတွေလိုမျိုးနော်ကြောက်တဲ့စိတ်နဲ့တစ်ချိန်လုံးဟိုဟာကြောက်ဒီဟာကြောက်နေနေရမှာမဟုတ်ဘူးခုဆိုဘလောက်ဘသူတွေပေါ်တော့မြန်မာပြည်မှာဆိုရင် COVID-19 တအားကြောက်တယ်လေသေးမရမ်းကြောက်တယ်ဟုတ်တယ်မလားဆိုတော့ကျမတို့ယုံကြည်သူအနေနဲ့ COVID-19 မကောက်လို့ဘာလာကြောက်စရာကိုမလိုဘူးဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်အဲ့လိုပြောလို့နော်စီမဲ့ကမဲ့နေဖို့ပြောတာတော့မဟုတ်ပါဘူးနော်ဒါပေမဲ့ကျမတို့အသက်ဝိညာဉ်ကိုဖရာသခင်ကတာဝန်ယူဖက်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မို့ကျမတို့သေသည်ဖြစ်စေရှင်သည်ဖြစ်စေခရစ်တော်၌ရှိနေတဲ့အရာကနော်ကျမတို့ဒါကိုကျမတို့ကိုလုံခြုံမှုပေးတဲ့အရာကိုပေါ့နော်
မိတ်ဆွေနေနဲ့လက်လွတ်စပယ်မနေဘဲနဲ့เนาะဒီအရာပေါ်မှာဝမ်းမြောက်တော်သူဖြစ်ပါเนาะရွှင်လန်းတော်သူဖြစ်ပါလို့เนาะဒီအရာမှာဂုဏ်ယူပြီးတော့မှလေเนาะဖခင်ကိုပဲချီးမွမ်းတဲ့သူဖြစ်ပါလို့ကျွန်မအားလေးနဲ့ခေါ်အားပေးချင်တာဖြစ်တယ်เนาะ COVID-19 ကာလမှာတေဖို့ကြောက်နေတဲ့သူတွေเนาะအများကြီးရှိတဲ့ထဲမှာငါတော့ဖခင်ကိုချီးမွမ်းမယ်ဆိုတော့ဖခင်ကိုပဲဘုံပေးပြီးတော့ဖခင်ကိုပဲများများချီးမွမ်းပြီးတော့เนาะဖခင်ကိုဤရဲ့ဘုံကိုထင်ရှားစေတဲ့သူဖြစ်ပါလို့ဒီရနဲ့ခေါ်အားပေးချင်တာဖြစ်တယ်တေတိကာလနဲ့အောင်ကျမတို့ကိုနော်ပို့ဆောင်မဲ့ဖေးကျမတို့မှာရှိတဲ့အတွက်တေချင်းတရားကိုမိတ်ဆွေလုံးဝအကြောက်စရာမလိုဘူးဆိုတဲ့အကြောင်းကိုဒီရလေးနဲ့ခေါ်အားပေးချင်တာဖြစ်တယ်လို့တယောက်စီရဲ့တက်တာမှာလွတ်မြောက်ခြင်းရရှိကြပါစေလို့နော်အားလုံးတကယ်ရှုခရနာမရကောင်းချီးပေးပါတယ်လို့နော်ဖျက်ရှင်ကောင်းချီးပေးပါစေဘိုင်ဘိုင်နော်